မှန်ကန်ပါဘူးလေအခု9000တောင်ဝယ်နဲ့လီရတာလေဟုတ်ကဲ့ဒီမှာတလီချင်ပါဘူးဒီလိုအဲ့ဒါဆို10ခုပြတ်သွားလို့ခလေးခုန10ခုပဲရတဲ့ဒီနဲ့လီနောက်တစ်ခုက9000 3000ဝယ်နောက်တစ်ခုဒါလောက်ပါဘူးလေဩရလာလို့လီကွယ်ကဲလီကွယ်ပွားရရကန်တော့မှာကိုရေးရှင်ဘုကဲရှင်ဘုပွားရပွားရပွဲပွဲပြန်စပါပြီအမတ် 1 လက်ပါဘယ်ဒီမှာရရှိကြပါဗျအမတ် 1 လက်ပါဒါကတော့နှစ်ဖက်ရိုးရိုးတို့နော်မလောက်ဝမ်းပါဟုတ်တယ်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 ဒီမှာဦးဒီမှာဒီတော့တော့ဒီဘက်ကဘယ်နှမကျွန်တော်ကဘိုးရောကျွန်တော်ကချင်းကောက်လာမှုခိုင်ကြည့်လာတာဒိုင်းနီယာချင်းကောက်နေတာစောင်းမကနေတယ်ဒိုင်းနီယာမဝမ်းလက်ပါဘွားတော့မျှတယ်ဗျဘွားတော့မကန်နေတယ်သူကကဲရှိသေးလားဘယ်ကြီးလဲတက်ယူနေလဲယူနေတယ်ဒီဘက်တော့ဆယ်ပေါင်းလောက်ပဲဟမ်ကိုတို့ထဲကယူနေတယ်ဘယ်ကြီးလဲသူတို့ဆက်တာဟောဒီကဲလာပြန်လာလဲပြောကွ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 
One poor, one poor.
လိမ့်မလေးတော့မင်းတို့ပြစ်မှာကိုကမဟာဟာဟာအဲ့ဒါကိုဝေးတော့သူဝေးပါဟာဝါဖိုးပါဒီနေ့ကဒီနေ့ကဒိုင်းတွေပွဲလို့ပြောတယ်ပြောတယ်ကစားလိုက်ပွဲမှုဟာဝေးမချလားဒီကအဲ့ဒါကလည်းမဆက်နဲ့အဲ့ဒါဒိုင်းတစ်ခက်ပြီဘင်းကဒိုင်းတော့ကခက်လို့ဝါပြီးဆိုတာဟုတ်လားဘင်းကမပေးဘူးဘင်းမမေးဘူးကိုဝဲပါအာကြောက်ပါလေကွာကိုဝဲပါဘုံဘူးကလို့ဒိုင်းတစ်ခက်ချိန်ခဲ့ဖို့အောင်ရောက်နေအမတ်ဝင်အောင်မရဘူးဒီလေးတိုင်းတောင်းသားလို့လေကွာကြားရလို့နေလေဝေးနေလို့တောင်းသားလို့ဟုတ်ပါวันพูบาแม่วันพูบาเปียพูบาน้อเนเน่ลูกพูบาพูบาเนี่ยบ่วะเมียนๆแล้วบ่เนาะน้อเลยမဖိုက်ဝမ်းပါဖိုက်ဝမ်းပါနော်ဖိုက်ဝမ်းဖြစ်သွားပြီဗျဟုတ်တယ်လိုင်းနေပေါ့နော်လိုင်းမကောင်းတော့ပြောင်းတူတာနှစ်ပေါက်တက်စီနေတာလေခရိုလာကန်ချလိုက်စောက်စုနင်းလက်ပုံးကြစစ်ဝမ်းစစ်ဝမ်းပါဆောင်းလို့ပါဘာလို့မလဲမဆင်ဝမ်းပါဗျာဆင်ဝမ်းပါဘုရားလိုင်းကြပါလေဘုရားဝမ်းစစ်ပါမဝမ်းစစ်ပါဝမ်းစစ်ပါနောက်ပါလေနောက်ပါလေမဝမ်းစစ်ပါဝမ်းစစ်ပါဘုရားဝဲရဆင်ဝမ်းပါဝဲရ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 အဲ့ဒီဘယ်လိုလဲဘယ်လိုလဲဟိုဒီဘယ်လိုလဲဘာလို့ရှုပ်နေလဲဒီဗျဟုတ်နေဗျဟိုစစ်ဝမ်းပါမစစ်ဝမ်းပါတောက်ကြည့်ရောတက်ဝဲကိုဒီလွတ်ပင်လိုက်ကွာမခက်နဲ့ခွလုံးပုတ်ပြန်လိုက်ကြွားတော့ကွာနော်ကြောက်ပြန်လဲနေခွလုံးလေးကြည့်ခွလုံးပုတ်တော့မခက်ဘာကခွလုံးခရစီကွာညာလေးပဲကလေးပါဘရောဝါပြန်လာခါလိုက်ပါတော့ခေါ်လေရဲ့ကြည့်ပြတော့ခေါ်လေးပါဝင်ပြီးတော့လိုက်ပြီးတော့ဘာဖြစ်နေကိုဟာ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 ဟ
ma 71 ma 71 ma no มา17มา17มาไม่ไหนโทรกันบ้านแต่หมอส่งจ้าดูมา71มา เซเว่นวันมาเซเว่นวันมาเอาไปบอกว่าใช่เดี๋ยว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 เอาไปบ
ไอ้วันผิดไปเนาะ ไอ้วะมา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 ไ
11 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 11
တော့တူးလဲမယ်ပါအခုဝမ်းသာမှာငါတို့ပြေးရမယ်ဘယ်လိုအခုစိတ်မပေါ်ရဘူး11 2ပါအဲ့ဘာရောက်ဆက်လာလို့ဒီကနေဟောပြောတာဆက်နေတာဘာဝင်လဲအဲ့ဒါဂျာယူခေါ်တာဗတ် level 2 2 level ပါနော်ဒီမှာဦးချင်းကသားနဲ့ခလေးလေးနဲ့တန်းနေဆက်ပါခေါ်ပါဦးကျမရပါဘူးဘယ်လိုပါလဲဆက်ပါဦးကျမ3 1ပါဘတ်တဝိုင်ပြဘတ် 3 level ပါအဲ့ဒါလာတင်နေဆောင်ပါအဲ့ဒါလေဆောင်ဆောင်ကြည့်ဟိုလဲပဲမှာဒီဂျန်လာတက်လာရအမဟိုလဲပဲမှာဟုတ်ဖေးနေတယ်ဟိုဟိုချင်းတဲ့လားဘာလို့ချင်းလာနေအမသာပြေပြေပါဟုတ်ဒါတို့အင်ဂျင်ပါဝါကြီးရောခေါက်ခါနေတာဖေးကြီးကြီးပါသူလည်းဘူးတယ်အဲ့ဒါအရင်ရောက်ပါလားမယုံယုံမယုံမယုံကြီးပြည့်ကျွန်တော်လည်းဒီဒီကြီးပြည့်အဲ့ဒါတော့ခါတော့ဒီလိုက်ဆေးဆေးလေးအဖိုးလဲပါဘာလို့လဲတော့ကျန်ရရတော့ပါလေအချင်းနဲ့မိရပါချင်း11 4ပါ1 4ပါနော်11 4ပါဘာလို့ပေါ့ဘာလို့ပေါ့အဲပြပလာတော့ဖိုက်တာကတော့မင်းဘာလို့ဟုတ်လဲပါဝါဆောင်းပါဘူးဟာဒီကြီးကဒီကြီးကမလုပ်နဲ့နော်ဟဲ့ဟဲ့ဟဲ့ဟာကိုကလည်းခေါ်ပြီးဟဲ့မဖိုက်လဲပါကျွန်တော်တော်တော်ပြတ်နေလေရဲတော့ရမလဲမင်းဖိုက်ပါကျွန်တော်တို့ဝန်ထမ်းကဘိန်းောက်ကတ်လို့ရပြီပေါ့။အဲ့ဒါရ။အဲ့ဒါရနော်။ဟိုလေဟိုဒီကိုဟိုဒီကိုရပြီ။ကျွန်တော်ကဘာ။ကျွန်တော်ကဘာ။ဟိုဒီကိုဟိုဒီကိုရပြီ။ဟေးခေါ်လေးမဟုတ်ဘူးဟိုကဘာပတန်ရ။ပတန်လို့လို့။ဟိုဒီရနော်ရ။ဟဲ့ဟဲ့ဟဲ့ဘယ်လိုလဲဘယ်လိုလဲ5 level ပါပြပဒပဒလုံးလို့ဒီဒီလားတော့မောနေပြဘာပြောကိုပြကိုရောပဲဟုတ်ပါတယ်တော့မင်းပြောတဲ့တင်ငယ်တကယ်နော်ကိုပြကိုရောဟုတ်လားဟုတ်အဲ့ဒါညမန်းပြောတာတင်ငယ်ကိုပြကိုရောလားတကယ်လိုက်လေးဟုတ်ပြီတော့ဒါကိုဟုတ်ကဲ့တူပါပြီကိုကြီးခါတော့ဟုတ်တယ်ဟုတ်တယ်ဆက်ဝမ်းပြွားရနော် 11 ပြွားရပြအဲကိုရဲ့ညာအဲကိုရဲ့အာ20နှစ်မင်းလေးလျှောက်လိုက်တာ 11 11 10ပါ 11 10ပါကိုကောင်းသွားရစားပဲတို့ဟုတ်ပါလားအဲဟုတ်ပါလားဟဲ့ဟုတ်ပါလားလေးဖိုက်တော့ဟုတ်ပါလားဟုတ်ပါလားအာဘိုးကြီးရယ်ဟုတ်ပါပြီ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 ဟုတ်ပါပြ
ရောင်းပါလေပါဆစ်ပိုက်ပါအရှင်လိုက်ကြဒီကနေ့ကဒီကနေ့ကလည်းဘူလောင်းပါလို့ပြောတယ်ဘတ်စစ်ပါဘာလို့ပြောရမလဲ။အဲ့တော့တိတ်လို့မရဘူး။ဟာ၊ကောင်းရပါဆောင်းလေ။ပြီးဆုံးသွားပါပြီနော်။ဆုံးသွားပါပြီ။နောက်ပြန်လာပါမယ်။ဟာ၊ဘွယ်ရဲ15မှ6မှနဲ့ပြီးဆုံးသွားပါလေ။ဒုတိယဘွယ်ရဲ15မှ6မှနဲ့ပြီးဆုံးသွားပါပြီ။ဟိုးဟိုးဟိုး။ကနေပါကျောင်းလာတာမိုက်ပေါ်ပါဟုတ်ကဲ့ဒီကနေ့ကျောင်းလာတာ